ရှိသေးတယ်အဲ့300ကိုကျွန်တော်တို့အစတော့တော့600တဲ့ပဲကျန်တယ်ဒါပေမဲ့အခုလောလောဆယ်ဖြစ်ခဲ့တဲ့အားမှာစိကနာဖမ်းခေါ်သွားတဲ့လူအကုန်လုံးအနည်းဆုံး14ယောက်တော့ရှိမယ်ပေါ့နော်အဲ့ဒါမှအကုန်လုံးတယောက်မှအသက်ချမ်းသာကိုမပြီးပဲနဲ့အခုလိုမျိုးဒီမှာဓာတ်ပေါ်ဒီလိုပဲအခုကောက်ထားရတယ်နောက်ထပ်3ယောက်ကတော့ရှင်မပင်မျိုးနဲ့စုံချောင်းကြီးရွာမှာစစ်တပ်ကတမနတ်ထဲမှာလူ14ယောက်ကိုအစုလိုက်အပြုံလိုက်တတ်သွားခဲ့ပါတယ်ဒလန်သတင်းပေးမှုအရဇူလိုင်လ22ရက်မနက်2နာရီလောက်မှာစုံချောင်းရွာရဲတိတ်တဆိတ်ဝင်လာပြီးအသက်16နှစ်နဲ့18နှစ်ကြားအသက်မပြည့်သေးတဲ့လူငယ်4ဦးအပါအဝင်14ဦးကိုတတ်ထားခဲ့တာပါအရဝတ်တီနဲ့အင်အား80လောက်ပါတဲ့စစ်ကြောင်းဟာစုံချောင်းရွာရဲ၄ဘွဲ့ခွဲဝင်လာပြီးတော့ရွာတောင်ပိုင်းကပကဖခေါင်းဆောင်ရဲ့အိမ်ကိုလိမ့်စာအတီကြနဲ့ရောက်လာပြီးတော့ဖမ်းဆီးတာလို့သိရပါတယ်ဖြစ်စဉ်မတိုင်ခင်ညကမိုးရီတဲနေပြီးကင်းသမားတွေလည်းမရှိတဲ့အချိန်ဝင်လာတာကြောင့်ဒေတာကာကွယ်ရေးအဖွဲ့ရိအငိုက်မိသွားခဲ့တာဖြစ်တယ်လို့ရမမေခရိုင်တရင်35ရဲ့တာဝန်ရှိသူတဦးကပြောပါတယ်ခွေးကြီးကဝင်လာတာတော့စုံချောင်းမြောက်ပါနေပြောင်းဝင်လာခဲ့တယ်အဲဒါမှစုံချောင်းမြောက်ကကိုဖျက်ပြီးတော့ဒီစုံချောင်းတောင်ကဘက်မှာသူတို့တွေကဒီစုံချောင်းတောင်ကရပကဖကောင်းဆောင်နေရှိမှာသူတို့တွေကနေရယူလိုက်ကြတယ်ဗျအဲ့ဒီအခါမျိုးမှာဒီစုံချောင်းရွာရဲ့ဒီဟာပကပကောင်းဆောင်ကိုဒီတခါလေးပေါ့နော်ဒီအိမ်တစ်ခါကိုခေါင်းနှိုးပြီးတော့အပြင်ဘက်ကိုဖမ်းဆီးပြီးတော့နေအဲ့မှာနှိပ်ဆက်အဲ့ဒီနှိပ်ဆက်ပြီးတော့ပေါ့နော်အဲ့ဒီမှာသူတို့ရဲ့ပေါ့နော်အိမ်ထဲမှာရှိနေတဲ့ဥက္ကပကံတွေကိုကျွန်တော်ထုချေရိုက်ကွက်ပြစ်တာပေါ့ကွယ်အဲ့လိုမျိုးဒီဟိုဥက္ကပကံတန်နေတဲ့စူးညံ့နေရလေဘလို့စူးညံ့နေတော့အဲ့ဒီမှာပကဖားတွေကလည်းတင်းရကြားရောတင်းကြားလို့ဆိုပြီးတော့ရွာတွေကိုသူတို့ကြားတာကျတော့ရွာတွေကိုပေါ့နော်ဒီဟာလေဒူရန်ခါးတွေပေါ့နော်ဒီအယံမူတမားတွေဒီတောင်းကျန်းနေတယ်ဆိုပြီးတော့ပြန်လို့မဟုတ်ဆိုပြီးတော့အဲ့ဒီဟာဒီတောင်းရက်ကပကဖားဒီ icon နဲ့ပေါ့နော်ကလေးတွေကိုလှမ်းပြီးလှမ်းပြောပြီးတော့တွားပြီးတော့ကြီးခိုင်းတာအဲ့ဒီမှာတွားကြီးခိုင်းတော့ကလေးအဲ့ဒီကလေး3ယောက်ကပါအဲ့ဒီကလေး3ယောက်ကပါနော်အဲ့ဒီခွေးတွေနဲ့ပပင်းတို့ပြီးတော့ဒီပကဖားအင်းရှိမှာတခါလေးကောင်းပြစ်ဒီအသက်ခံလိုက်ရတယ်ပြအကုန်လုံးခေါင်းကြီးပဲအသက်ခံလိုက်ရတယ်အဲ့ဒါပြီးတော့အဲ့ဒီရွာထဲမှာအကုန်လုံးလိုက်မှုရပါနော်လိုက်မှုတော့ဒီအဲ့ဒီရွာထဲမှာကျွန်တော်တို့ဒီ PDF တွေအကုန်လုံးထားထားတယ်ကျွန်တော်တို့ဒီဟိုမိုင်းနေပေါ့နော်မိုင်းတိမ်းဆဲထားတဲ့အိမ်တိုင်းလည်းတွေ့ပြီးတော့အဲ့ဒီအိမ်လည်းမရှိခံလိုက်ရတယ်နောက်ပြီးတော့ဒီနောက်ကတောင်းရမြောက်အကုန်လုံးလိုက်လေပြီးတော့ပေါ့နော်ကျွန်တော်တို့အဲ့ဒီရှာဖွေတဲ့အခါမျိုးမှာဒီ AK47 ဟိုဟာ AK တလက်ရဲ့ K တလက်ရဲ့နောက်ပြီးတော့ shotgun ကြီးအကုန်လုံးပေါင်း15လက်လောက်ဟိုအကုန်လုံးမိသွားတယ်ဗျအဲ့နောက်ပကဖခေါင်းဆောင်အပါအဝင်အမျိုးသား30ဝန်းကျင်ကိုဖမ်းဆီးခေါ်ဆောင်သွားပြီးတော့ဘဲချင်းဘဲနေရမှာတက်ခေတာကိုမသိရပါပဲစစ်တပ်ရွာတွေကပြန်ထွက်သွားပြီးတဲ့နောက်မှာနေမြီရှင်းလင်းရင်ပြန်တွေ့ခဲ့တာဖြစ်တယ်လို့ဆိုပါတယ်စနစ်ခွဲလောက်ကြတော့အရေးဆွန့်ပြီးတော့ကာဝေးတက်ဒီရောအဲ့ဟိုတောင်ဝင်ရှိတဲ့ရဲရွာလူငယ်တွေရောစစ်ကြောင်းတော့ကနေဒီရွာပြင်ကိုဒီဖမ်းဆီးခံထားရတယ်ဗောနော်3ယောက်ကတက်ခံထားတယ်ဖမ်းဆီးခံထားတာဆယ်လေးယောက်အဲ့ဆယ်လေးယောက်ရဲ့အခြေအနေကိုကြည်ရင်တလန်းလိုက်တဲ့အခါမှာဒီရွာပြင်သူတို့ဆုတ်တဲ့လမ်းကြောင်းမှာအလောင်း7လောင်းကိုတွေ့တယ်အလောင်း7လောင်းကိုတွေ့တဲ့အခြေအနေကတော့တနေရာကို2လောင်း3လောင်း5လောင်းပေါ့အဲ့လိုတွေတွေ့ခဲ့ရတယ်အသက်ခံထားသူ14ဦးထဲမှာပကဖလူငယ်ရဲဘော်ရှိဦးပကဖပါဖဖွဲ့ဝင်3ဦးနဲ့ပြည်သူ3ဦးပါဝင်ကနှိပ်စက်ခံထားတဲ့ဒဏ်ရာရီပြင်ဥကောင်းကိုတနက်နေ့ပြစ်ခံရတဲ့ဒဏ်ရာရီနဲ့တိဆုံးနေတာဖြစ်ပါတယ်။အလောင်းတွေအလုံးကိုဇူလိုင်လ22ရက်ညနေပိုင်းမှာစုပြီးတော့မိသချူလိုက်ပြီးဖြစ်တယ်လို့လည်းသိရပါတယ်။